ကျွန်တော်အခုဒီ video မှာဒီ mobile robot ပေါ့နော် mobile robot ကိုကျွန်တော်ဒီ SolidWorks to URDF exporter ပေါ့နော်သူ့ရဲ့ဒီ tools ကိုသုံးပြီးတော့ကျွန်တော်ဒီမှာ robot model တစ်ခုတိစောက်သွားမယ်နော်ဒီမှာဆိုရင်ကျွန်တော်ဒီ file ထဲမှာ export URDF ဆိုတာရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီကောင် install တက်ထပ်လုပ်ပေးရမယ် SolidWorks ကိုတင်ပြီးရတယ်မပါဘူးပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ SolidWorks to URDF exporter ဆိုပြီးတော့ရိုက်ရှာလိုက်ရင်ကျွန်တော်ရဲ့ဒီမှာဒီ page ပေါ့နော် SolidWorks to URDF exporter ROS wiki ဒီ page ကိုတစ်ချက်သွားလိုက်မယ်ပြီးရင် SolidWorks to URDF exporter เนาะဒီမှာတက်လာပြီအဲ့ဒီဆိုရင်ဒီမှာ download installer เนาะ installer ကို download ပဲပြီးပြီဆိုရင်ဒီမှာသူ့မှာ exe file zip file ဒီမှာအစရှိသဖြင့်ပေါ့เนาะဒီမှာရှိတယ်ဒီ exe ကိုပဲဖွင့်လိုက်မယ်เนาะပြီးရင်ဒီကောင် run as administrator ပေါ့เนาะဒီကောင်နဲ့ run လိုက်ပြီဆိုရင်ကျွန်တော်ဒီမှာ SolidWorks ထဲကိုတစ်ချက်သွားလိုက်ရင်ဒီမှာပေါ့เนาะဒီ file ထဲမှာဒီကောင်ပေါ်လာလိမ့်မယ်ဒီကောင်မပေါ်သေးဘူးဆိုရင်ကျွန်တော်ဒီမှာ setting option ပေါ့เนาะ option ကိုတစ်ချက်သွားလိုက်မယ်ဒီမှာ add-in ဆိုတာရှိတယ်ဒီကောင်ကိုသွားမယ်ပြီးရင်အောက်ဆုံးထိ switch ချမယ်ဒီမှာ SolidWorks to URDF ဒီကောင်เนาะဒီကောင်ကိုသွားပြီးတော့အမှန်ချစ်ပေးလိုက်ပေါ့เนาะအဲဒါဆိုရင်ရပြီเนาะဟုတ်ပြီဒီမှာဆိုရင်ဒီ robot model ကိုကျွန်တော် assembly လုပ်တဲ့အပိုင်းကမပြောတော့ဘူးပြီးရင်ဒီ part တစ်ခုချင်းစီကိုလည်းကျွန်တော်တင်ပေးထားမယ်เนาะဒီကောင်ကို download ဆွဲလို့ရအောင်လို့အဲဒါဆိုတော့ assembly ကိုကြော်လိုက်ပြီဆိုတော့ဒီမှာကျွန်တော်တို့ base link ရှိမယ်ဒီမှာ wheel ၄ခုပေါ့เนาะwheel ၄ခုကိုကျွန်တော်တို့ဘယ်လိုတည်ဆောက်အောင်လဲဆိုတော့အရင်ဆုံး brain တစ်ခုဆွဲလိုက်ပေါ့เนาะ brain တစ်ခုဆွဲပြီးတော့နာမည်ပေးလိုက်ပေါ့ဥပမာဆိုရင်ဒီကောင်ကိုကျွန်တော် open panel ဖွင့်လိုက်မယ်ဟုတ်ပြီ open panel ဖွင့်ပြီးရင်ဒီကောင်ကိုကျွန်တော်တို့ file cf ပေါ့နော် cf နဲ့ကျွန်တော်တို့ဒီမှာ brain က၄ခုရှိတာကိုကျွန်တော်တို့ဒီမှာဆိုရင် front မှာဆိုရင် right wheel နဲ့ left wheel နဲ့ရှိမယ်เนาะဒီကောင်ကိုပဲကျွန်တော် right wheel နဲ့တစ်ခါစေမယ်ပြီးရင် left wheel နဲ့တစ်ခါစေမယ်เนาะပြီးရင် back အတွက်တော့ back left wheel ပေါ့နော် back right wheel ဆိုပြီးတော့၄ခုပေါ့နော် brain ၄လုံးရှိတဲ့အတွက်ကြောင့်၄ခုစေလိုက်မယ်เนาะဒီ assembly ထဲမှာကျွန်တော်ဒီကောင် control ဖိပြီးတော့မပွားတော့ဘူးเนาะဒီလိုမျိုး control ဖိပြီးလည်းပွားလို့ရတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးမလုပ်တော့ဘူးเนาะဒီကောင်က error နည်းနည်းတက်လို့เนาะဒီဟို simulation နဲ့ရောက်တဲ့အခါမှာ तू က file တစ်ခုချင်းစီဖြစ်နေမှာအဆင်ပြေမှာเนาะ brain လေးလုံးကကျွန်တော်တို့အတူတူပဲဆိုပေမဲ့ file တစ်ခုချင်းစီဖြစ်နေမှာအဆင်ပြေမယ်เนาะဒီတစ်ခုတည်းကိုပွားလိုက်တာကရတဲ့အခါတွေရတယ်မရတဲ့အခါတွေဆိုရင်မရဘူးပေါ့เนาะ तू ကဒီလိုမျိုးလုပ်လိုက်တာအဲ့ဒါကင်းတယ်အဲ့ဒါမရှိဘူးเนาะတခါတည်းအဆင်ပြေပြေနဲ့ဝင်သွားတယ်เนาะဟုတ်ပြီအဲ့ဒါဆိုရင်အရင်ဆုံးကျွန်တော်ဒီမှာဒီကောင်ကိုထပ်ဖွင့်လိုက်မယ်ဖွင့်ပြီးရင်ကျွန်တော်တို့လုပ်ရမှာကဘာလဲဆိုတော့ origin ပေါ့ဒီ wheel ရဲ့ origin เนาะဒီကောင်ရှိမယ်ကျွန်တော်တို့ဒီမှာ mid plane နဲ့ SU ပြတ်ထားတဲ့အတွက်ကြောင့်ဒီမှာကျွန်တော်တို့ရဲ့ဒီမှာဒီ surface ပေါ့နော်ဒီ plane ရဲ့ဘယ်ဘက်ရောညာဘက်ရောမှာ2ရှိတယ်ပြီးရင်ဒီ front plane ပေါ်မှာ sketch ဆိုပြီးတော့ဒီသူ့ရဲ့ center point မှာကျွန်တော် point တစ်ခုချပေးလိုက်เนาะဒီမှာ point နော် point တစ်ခုချပေးမယ်ပြီးရင် axis ထွက်မယ်ပြီးရင် material ရွေးမယ်เนาะဒီမှာဒီအပေါ်ဆုံးမှာကျွန်တော်ရဲ့ model ရှိတယ် model ကို right click ပြီးရင် material add material မှာဒီမှာကျွန်တော်တို့ကြိုက်တာပေးလို့ရတယ်ဒီမှာကျွန်တော်ကတော့ rubber တွေက silicone rubber ကိုပေးထားတယ်အစရှိသဖြင့်ပေါ့နော်ဒီမှာတွေကအများကြီးပဲရှိတယ်ကျွန်တော်တို့သုံးမဲ့ model ပေါ့နော် apply close ဒီမှာကတော့ကျွန်တော်ဘိန်းတစ်ခုလုံးက rubber ဖြစ်နေတယ်အမှန်ကအပြင်ဘက်က wheel တွေဆိုရင်တော့ဒီလိုမဟုတ်ဘူးအလယ်မှာက plastic ပေါ့နော်အပေါ်မှာ rubber နဲ့အုပ်ထားတာနော်အဲ့ဒါလည်းကျွန်တော် design ရအထက်မှာကျွန်တော်တို့ assembly နှစ်ခုဖြစ်သွားမှာပေါ့တာယာအတွက်တစ်ခုဆွဲမယ်ပြီးရင်အောက်ကအလွိုင်းအတွက်တစ်ခုဆွဲမယ်အလွိုင်းကို plastic ပေးမယ်ဒီတာယာကိုတော့ဒီထက်ကကျွန်တော်တို့ material တွေက rubber တွေကအဆင်ပြေတဲ့ကောင်ပေါ့နော်ဒီမှာနာမည်တချို့အရင်ဆိုကျွန်တော်လည်းမသိဘူးဆိုတော့ဒီထက်အကောင်တွေကိုပေးမယ်အဲ့ဒါဆိုရင်ရပြီပြီးရင် save ပေါ့နော်ဟုတ်ပြီရပြီဆိုရင်ဒီမှာကျွန်တော်တို့
Bain lay long to the match or origin is she lavi, the origin is she be, Timabono. Origin she be so general balloon or axis low. Axis cavalas or the we rotation axis bono. Axis so intima, the reference axis Teamaj or Dima, the point of you may, no? Point of you may be in the surface to cool, no? Surface to cool you line, so the my axis to cool talavi. Tagaj or the belt we bono, rotation axis bono. The my axis to cool talavi. Diva pay a dollar do to no axis got your determine if you wanna. Hobby. Now the cool item axis payment, general demand point me being surface to cool malame. သူကဒီ point ကဒီ surface ရှိတဲ့ဘက်ကိုကျွန်တော်ထွက်လာမှာเนาะ line ကဒီ point အတိုင်းပဲထွက်လာမှာအဲဒါဆိုတော့ကျွန်တော်ဒီမှာ axis နှစ်ခုပြီးပြီပြီးရင်ကျွန်တော်ဒီ baseline အတွက်ကို origin ပေါ့เนาะ origin သတ်မှတ်ရမယ်အဲ့ဒါကဘယ်လိုသတ်မှတ်မလဲဆိုတော့ကျွန်တော်တို့ဒီမှာဒီဘက်အောက်ဆုံးကเนาะဒီ baseline ရဲ့အောက်ခြေကိုကျွန်တော်တို့ select မှတ်လိုက်မယ်ပြီးရင် reference plane ပေါ့เนาะ plane တစ်ခုထုတ်လိုက်မယ် plane ထုတ်ပြီးတော့ plane ကဘယ်ထိသွားအောင်လဲဆိုတော့ဒီ width ရဲ့ဒီအောက်ခြေပေါ့เนาะဒီမှာเนาะ width ရဲ့အောက်ခြေကိုကျွန်တော်တို့ width ရဲ့အောက်ခြေက point တစ်ခုကိုကျွန်တော်တို့ select မှတ်ပေးလိုက်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီ plane က width ရဲ့အောက်ကိုရောက်သွားပြီเนาะအဲ့ဒါဆိုရင် okay ပေါ့ပြီးရင်ဒီ plane ကို sketch normal to ရပြီကျွန်တော်တို့ဒီမှာကျွန်တော် point တစ်ခုပေးလိုက်မယ်ဘယ်မှာပေးမလဲဆိုတော့ကျွန်တော် center မှာပေးမယ်เนาะအရင်ဆုံး center line ဆွဲလိုက်မယ်ဒီမှာပေါ့เนาะဒီ point ကကျွန်တော်တို့ဒီမှာเนาะဒီ v axis ပေးလိုက်ရတယ်ဒီအလယ် axis မှာပေးလိုက်ရတယ်เนาะကျွန်တော်ဒီမှာဒီ v axis မှာပေးလိုက်မယ်ဒီနေရာပေါ့เนาะဒီနေရာမှာ point တစ်ခုပေးလိုက်မယ် okay ဒီမှာ point တစ်ခုရလာပြီဒီမှာ point ရလာပြီเนาะဟုတ်ပြီ point ရလာပြီဆိုရင်ကျွန်တော်တို့ရဲ့ဒါဒီ point တွေကိုကျွန်တော်တို့ reference coordinate ချိန်မယ်เนาะဒီ point ဆိုရင်ဒီ v ရဲ့ origin ပေါ့เนาะအတန်းချိန်မယ်เนาะ reference ဒီမှာ coordinate system ရှိတယ် coordinate system မှာဒီမှာကျွန်တော်တို့ဒီကောင်ကိုပေးလိုက်မယ်ဒီမှာဒီ axis ကိုရွေးတဲ့နေရာမှာကျွန်တော်ဒီအပေါ်ကတော့ z axis ပေါ့เนาะဒီအပေါ်ဒီ mobile robot ရဲ့ဒီအပေါ်ကိုတက်သွားတဲ့ကောင်ကတော့ z axis ဟုတ်တယ်ပြီးရင် x axis ကကျွန်တော်ရဲ့ဒီ mobile robot ရဲ့ forward backward direction အတိုင်းရွေးပေးရမယ်เนาะဒါဆိုရင်ကျွန်တော်တို့ x axis ကဒီဘက်အချမ်းမှာရောက်နေရဆိုတော့ mobile robot က forward program ရေးတဲ့အခါမှာကျွန်တော်ဒီဘက်ကိုသွားမယ်เนาะ y axis ကဒီတိုင်းပေးရမယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်ကဒီအတိုင်းပဲမှန်တယ်ပေါ့เนาะမှန်တယ်ဆိုရင် okay ရပြီဒီ axis တွေကိုလည်းကျွန်တော်တို့ဒီကောင်အတိုင်းပဲပေးလိုက်မယ်เนาะဒီ axis နဲ့အပြိုင်ပဲဒီ axis နဲ့အပြိုင်ပေးလိုက်မယ် okay ရပြီပြီးရင်ဒီကောင်လည်းအတိုင်းပဲ coordinate system okay ရပြီဒီ point ကလည်းအတူတူပဲ coordinate system ဒီမှာ point ကို click တယ်เนาะ point ကို click တယ်ပြီးရင်ဒီ reference ထဲက coordinate system okay ရပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့ coordinate system တွေပြီးသွားပြီဒီမှာကျွန်တော်တို့ v ရဲ့ revolution axis တွေလည်းပြီးသွားပြီဆိုတော့နောက်တစ်ဆင့်ကပါလဲဆိုတော့ကျွန်တော်ဒီ file တွေက export URDF ကိုသွားမယ်သွားပြီးရင်သူရွေးပေးမယ်เนาะ baseline ကဘယ်ကောင်လဲဆိုတော့ဒီကောင်ပေါ့เนาะသူ့မှာကဒီမှာကျွန်တော် v ဘိန်းလေးလုံးပါတယ်เนาะဘိန်းလေးလုံးပါတယ်ဆိုတော့ child က၄ခုဖြစ်မယ်အရင်ဆုံးကျွန်တော်ဒီမှာနာမည်ပေးလိုက်မယ် f1 different i just divide free ပေါ့เนาะ
front right join ပေါ့နော် joint join ပေါ့နော်ဟုတ်ပြီ front right wing ဒီကောင်ဖြစ်မယ်နော်ဒီကောင်မှာဆိုရင်ကျွန်တော်တို့ဒီမှာ reference coordinate system ကဘာရွေးမလဲဆိုတော့ဒီကောင်နော် coordinate system 2ဒီမှာနော်ဒီကျွန်တော်တို့ရဲ့ web page ထဲမှာဒီကောင်လေးရှိတယ်ဒီ mobile assembly ဆိုတာလေဒီကောင်ရဲ့ဘေးအများလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာဒီထက် component တွေကြာလာလိမ့်မယ်နော်အဲ့ဒီထဲမှာကျွန်တော်တို့ဒီမှာ coordinate system ကိုလိုက်ရွေးလို့ရတယ်1 2ဟုတ်တယ် coordinate system 2เนาะဆိုတော့ဒီမှာ coordinate system 2 reference axis က1လား2လားဆိုတော့ axis က2 reference axis က axis 2ပြီးရင် joint type ကကျွန်တော် continuous ပေါ့เนาะဟုတ်ပြီအဲ့ဒါပြီးရင်ကျွန်တော်တို့ front left အတွက်ရှင်းမယ် FRONT LEFT WCLV try เนาะဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်ရဲ့ coordinate system က coordinate system 5เนาะ coordinate system 5ပြီးရင် reference axis က2ပဲเนาะ axis က2ပြီးရင် joint type က continuous ပြီးရင် link component ကဒီကောင်เนาะနောက်တစ်ခုက back ပေါ့เนาะ backward wing back right join ပေါ့เนาะဒီကောင်က join ဖြစ်မယ်ကျွန်တော်ဒီမှာ coordinate system လိုက်ရှာမယ်ဒီမှာ3เนาะ coordinate system 3 coordinate system 3 reference axis က axis 1 joint type က continuous ဒီ link component က back right ဆိုတော့ဒီကောင်ကြပြီပြီးရင် back left ပေါ့เนาะ back left coordinate system က coordinate system 4เนาะဒီမှာ coordinate system 4 joint axis က 1 joint type က continuous ပြီးရင် link component ကဒီကောင်ဒါဆိုရင်ရပြီကျွန်တော်ရဲ့ base layer မှာရွေးရတယ် base layer ရွေးမယ်ပြီးရင် coordinate system က1ပေါ့เนาะဟုတ်ပြီအဲ့ဒါဆိုရင်ရပြီဒီမှာကျွန်တော်ရဲ့ wheel ၄ခုပေါ့เนาะ wheel ၄ခုပါပြီးသွားပြီဆိုရင်ဒီမှာ preview နဲ့ export ဆိုတာရှိတယ်ဒီကောင်ကိုတစ်ချက် click လိုက်မယ် okay ရပြီဒါဆိုရင်ကျွန်တော်ရဲ့ဒီမှာ join နေပါလာပြီဒီမှာကျွန်တော်တို့ဘာတွေဖြည့်လို့ရသေးလဲဆိုတော့ဒီမှာ limit เนาะကျွန်တော်ရဲ့ join limit ပေါ့เนาะဒီမှာဆိုရင်ကျွန်တော်တို့ continuous ဆိုတော့ join က limit မရှိဘူးเนาะ velocity limit တော့ထည့်လို့ရတယ် velocity radian per second ဘယ်လောက်နဲ့သွားမှာလဲပေါ့เนาะဒါအခုမထည့်သေးဘူးเนาะထည့်လဲရတယ်ကိစ္စမရှိဘူးပြီးရင်ဒီမှာသူက dynamic damping ရှိတယ်ဒီမှာ friction နဲ့ထည့်လို့ရတယ်เนาะ friction ကကျွန်တော်တို့ wheel ရဲ့ rubber ပေါ်မူတည်ပြီးတော့ပေါ့เนาะသူမှာ coefficient တွေရှိတယ်ဒီထက်ကတန်ဖိုးတွေကိုကျွန်တော်ထည့်ပေးရမယ် next ပေါ့ next ဆိုရင်ကျွန်တော်ဒီမှာ baseline အတွက်ကျွန်တော်တို့ဒီမှာ origin တွေရှိတယ်ပြီးရင်ဒီမှာ inertia တွေเนาะ inertia တွေသူကတွက်ပြီးတော့ပြတယ်ဆိုတော့ကျွန်တော်တို့တကူတကကြီးတွက်စရာမလိုတော့ဘူးဒီမှာဒီ wheel အတွက်ဆိုလည်း inertia တွေပါတယ်ဒီကောင်အတွက်လည်းပါတယ်ဒီကောင်လည်းပါတယ်ဒီကောင်လည်းပါတယ်เนาะအဲဆိုရင်ဒီမှာ export URDF and mesh เนาะဒီကောင်သုံးမယ်เนาะဒါဆိုရင်ကျွန်တော်တို့ URDF file ရော 3D file ရောထုတ်ပေးမှာเนาะဒီမှာဒီကောင်ဒါက URDF တစ်ခုတည်း 3D မပါဘူးเนาะ 3D model မပါဘူးပေါ့အဲဆိုရင်ကျွန်တော်ဒီကောင်ကို click လိုက်မယ် URDF and mesh ကိုเนาะကြာပြီသူကဘယ်နေရာမှာ save မှာလဲဆိုတော့ဒီထဲမှာပဲသွားထားလိုက်မယ် mobile assembly ပေါ့เนาะ okay ဟုတ်ပြီအဲ့ဆိုရင်ရပြီ mobile assembly ဆိုရင်ရပြီ
ဒီမှာကျွန်တော်ရဲ့ mobile assembly တွေကိုတွားလိုက်တဲ့အခါမှာသူက ROS ရဲ့ package အတိုင်းပဲเนาะ CMake list ပါတယ် package ပါတယ် package.html ပါတယ်ဒီထက်ကကျွန်တော်ဒီ package ကြီးကိုတစ်ခုလုံးတွားပြီးတော့ထည့်လဲရတယ်ဘာမှကိစ္စမရှိဘူးဒါပေမဲ့ကျွန်တော်တို့ကမယူတော့ဘူးဒီ URDF file ယူမယ်ပြီးတော့ဒီ mesh ယူမယ်เนาะပြီးရင် launch လဲယူလို့ရတယ် launch မှာပါတယ်ဆိုတော့ဒီမှာ harvest ထဲမှာထည့်တာရယ် gasbo မှာထည့်တာရယ်ပါမယ်ပြီးရင် URDF ကိုတစ်ချက်ဖွင့်ကြည့်မယ်ဒီမှာဆိုရင်ကျွန်တော်ရဲ့ဒီမှာ robot name ပါတယ်ဒါကကျွန်တော်တို့ခုနတုန်းက save လိုက်တဲ့ name ဒါ change လို့ရတယ်ပြီးရင် link ပါမယ်ဒီမှာပါ link ထဲမှာ collection ပါတယ်ဒီမှာ visual ပါတယ်ဒီမှာ inertia ပါတယ်ဒီကောင်ကကျွန်တော်တို့လိုချင်တဲ့ကောင်ပေါ့နော်ဒါကကိုယ်တိုင်လုပ်ဖို့ရဆိုရင်ခက်တယ်ပေါ့နော်ပြီးရင် join ပါမယ်ဒီမှာ join နော် join မှာကဒီမှာ name ပါတယ်သူ့ရဲ့ type ပါတယ်သူ့ရဲ့ parent ပါမယ် child ပါမယ် exist ပေါ့နော် exist ဆိုတော့ revolution နော်ပြီးရင် safety controller ပေါ့နော်ဒီကောင်တွေပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီ file တွေကိုတင်ပေးမယ်ကိုယ်တိုင်လည်းကျွန်တော်တို့လုပ်ကြည့်ပါနော်